1989ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်52ဦးတင်လာနှင့်ဒေါ်စိန်ရှင်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြူတရားလွှတ်တော်ရှိနေဦးထိန်နေဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူသည်အကြောင်းမှဖတ်ကြားခြင်းဖြစ်ပါသည်တရားမပထမအယူခံမှုဩကထာအဖြစ်ဦးတန့်စင်အဖွဲ့ဝင်များအဖြစ်ဦးလမောင်နှင့်ဦးတင်အောင်တို့ပါဝင်သောဘ ਹੁ တရားစီရင်ရေးအဖွဲ့ရှိတွင်ဦးတင်လာနှင့်ဒေါ်စိန်ရှင်အမွေဆိုင်ပစ္စည်းကိုတဝူးတဲ့ပိုင်ရှင်ဖြစ်ကြောင်းမွားဟာကြင်ညာပေးရနှင့်လက်ရောက်ပေးရစီလိုမှုမဆွဲဆိုနိုင်ခြင်းဆုံးဖြတ်ချက်မြန်မာဗုဒ္ဓဘာသာအမွေခံအမွေစားများသည့်အမွေပစ္စည်းတွင်ပူးတွဲပိုင်ရှင်များလည်းမဟုတ်အမွေပစ္စည်း၌လည်းပူးတွဲလက်ရှိရပိုင်ခွင့်လည်းမရှိသောကြောင့်အမွေခံအမွေစားတယောက်သည်အခြားအမွေခံထံမှမိမိ၏အမွေဝေစုကိုရလိုပါမှုအမွေအုပ်ထိန်မှုဆွဲဆိုရမည်ပစ္စည်းခွဲဝေမှုမဆွဲဆိုနိုင်ပေယခုအမှုတွင်အယူခံတရလိုဦးတင်လာသည်ကွယ်လွန်သူဥပါဦးနှင့်ပထမဇနီးဒေါ်သိမ့်မေကွယ်လွန်တို့၏သားဖြစ်ကြောင်းအငင်းမပွားပေအယူခံတရေပြိုင်ဒေါ်စိန်ရှင်သည်လည်းကွယ်လွန်သူဥပါဦး၏ဒုတိယဇနီးဖြစ်ကြောင်းအငြင်းမပွားပေ။ထို့ပြင်ကွယ်လွန်သူဥပါဦးသည်ဒေါ်စိန်ရှင်နှင့်ပေါင်းသင်းနေစေကပင်ဒေါ်တင်စိန်ဆိုသူအမျိုးသမီးတဦးနှင့်စာချုပ်ဖြင့်လက်ထပ်ယူကြောင်းလည်းအငြင်းမပွားပေ။ထို့ကြောင့်ဥပါဦးကွယ်လွန်ပြီးသည့်အခါဥပါဦး၏ရင်းရစ်ခဲ့သောပစ္စည်းများကိုဥပါဦး၏ပထမဇနီးဒေါ်သိမ့်မေနှင့်ရရှိသောသားဦးတင်လာဦးပါဦး၏ဒုတိယဇနီးဒေါ်စိန်ရှင်နှင့်တတိယဇနီးဒေါ်တင်စိန်တို့သည်မြန်မာဓလေ့ထုံးတမ်းဥပဒေအရအမွေဆက်ကပိုင်ခွင့်ရှိပေသည်အမှုသည်များအလုံးသည်မြန်မာဗုဒ္ဓဘာသာများဖြစ်ကြသဖြင့်မူလရန်ကုန်တိုင်းတရားရုံးတရားမကြီးမှုအမှတ်10မြင်းဆောင်83တွင်မူလရုံးတရားလိုဒေါ်စိန်ရှင်ဆွဲဆိုသည့်အတိုင်းအချင်းဖြစ်အမွေပစ္စည်းများဖြစ်သောအိမ်နှင့်မြေများကိုတဝူးတဲ့ပိုင်ရှင်ဖြစ်ကြောင်းမွားဟာကြီးညာပေးရန်နှင့်လက်ရောက်ပေးရစေလိုမှုမဆွဲဆိုနိုင်ပေ။မူလရန်ကုန်တိုင်းတရားရုံးမှရင်းအမှုတွင်ပစ္စည်းများ၏အစီအပိုင်းများကိုလက်ရောက်ပေးရစီရန်ဆုံးဖြတ်ချက်ချမှတ်ခြင်းမှလည်းရင်းဆုံးဖြတ်ချက်အတိုင်းဆောင်ရွက်ရန်မဖြစ်နိုင်ပေ။ထို့ကြောင့်ရန်ကုန်တိုင်းတရားရုံး၏ဆုံးဖြတ်ချက်သည်လက်တွေ့အကျိုးသက်ရောက်မှုမရှိသဖြင့်အချိန်နှီးသာဖြစ်ပေသည်။အယူခံတရားလိုအတွက်ဦးတန်းအောင်ဗဟုတရားရုံးရှိနေအယူခံတရားပြန်ရအတွက်ဒေါက်တာဥပတင်ဗဟုတရားရုံးရှိနေအယူခံတရားလိုဦးတင်လာသည်ကွယ်လွန်သူဥပဦးနှင့်ပထမဇနီးဒေါ်သိမ့်မေကွယ်လွန်တို့မှမွေးဖွားသည့်သားဖြစ်သည်အယူခံတရားပြန်ဒေါ်စိန်ရှင်သည်ကွယ်လွန်သူဥပဦး၏ဒုတိယဇနီးဖြစ်သည်ကွယ်လွန်သူဥပဦး၏ဒုတိယဇနီးဖြစ်သူဒေါ်စိန်ရှင်ကလင်ပါသားဦးတင်လာပေါ်ရန်ကုန်တိုင်းတရားရုံးတာမွေတရားမကြီးမှုအမှတ်10မြင်းဆောင်83တွင်တာမွေမြို့နယ်ကြောင်မြောင်းရပ်ကွက်ဓမ္မဝိဟာရလမ်းအမှတ်87အိမ်နှင့်မြေအမှတ်69အိမ်နှင့်မြေသည်ဥပဦးနှင့်ဒုတိယဇနီးဖြစ်သူအယူခံတရားပြိုင်ဒေါ်စိန်ရှင်တို့လက်ထက်ပွားပစ္စည်းများဖြစ်၍အယူခံတရားပြိုင်ဒေါ်စိန်ရှင်ကရင်းတဦးတည်းပိုင်ဖြစ်ကြောင်းဝါဟကျညာပေးရနှင့်လက်ရောက်ရလိုမှုဆွဲဆိုသည်လင်ပါသားဖြစ်သူအယူခံတရလိုဦးတင်လာကလည်းအချင်းဖြစ်တာမွေမြို့နယ်ကြောင်မြောင်းရက်ကွက်ဓမ္မဝိဟာရလမ်းအမှတ်83အိမ်နှင့်မြည်သည်ဖခင်ဖြစ်သူဥပါဦးနှင့်အယူခံတရပြိုင်တော်စိတ်ချင်းတို့အချင်းလမယာဖြစ်ပေါင်းသိခြင်းမပြုမီ1942ခုနှစ်ခဲကပင်အယူခံတရလိုဦးတင်လာ၏အမည်ဖြင့်လက်ရှိပိုင်ခဲ့သောမြေနှင့်အိမ်ဖြစ်ကြောင်းတာမွေမြို့နယ်ကြောင်မြောင်းရက်ကွက်ဓမ္မဝိဟာရလမ်းအမှတ်69အိမ်နှင့်မြေသည်လည်း1966ခုနှစ်ကဖခင်ဖြစ်သူဥပါဦးကအယူခံတရလိုအားစာချုပ်ဖြင့်အပြီးအပိုင်ပေးကမ်းခဲ့ပြီးဖြစ်ကြောင်းထူးချေခဲ့သည်မူလအမှုစစ်ဆေးသောရန်ကုန်တိုင်းတရားရုံးသည်ဤအမှုကိုစစ်ဆေးပြီးလျှင်မူလတရလိုဖြစ်သောအယူခံတရပြိုင်တော်စိန်ရှင်လျှောက်ထားဆွဲဆိုခဲ့သည့်အတိုင်းတာဝင်မှုနှင့်ကြောင်မြောင်းရက်ကွက်ဓမ္မဝိဟာရလမ်းအမှတ်83အိမ်နှင့်မြေ၏ရှစ်ပုံခွနပုံကို၎င်း
အမတ်69အိမ်နှင့်မြေဤ16ဘုံ9ဘုံကို၎င်းအယူခံတရပြိုင်မူလာယုံတရလိုဒေါ်စိန်ရှင်ပိုင်ကြောင်းမွတ်ဖော်လျက်လက်ရောက်ပေးအပ်စီရန်အမိန့်နှင့်ဒီဂရီချမှတ်ခဲ့သည်ရှင်းသူချမှတ်သောအမိန့်နှင့်ဒီဂရီကိုမူလာယုံတရပြိုင်ဖြစ်သောအယူခံတရလိုဦးတင်လာကမချိန်နှဲ့၍ဘ ਹੁ တရားယုံသို့အယူခံတင်သွင်းလာခြင်းဖြစ်သည်မြန်မာဗုဒ္ဓဘာသာအမွေခံအမွေစားများသည်အမွေပစ္စည်းတွင်ပူးတွဲပိုင်ရှင်များလည်းမဟုတ်အမွေပစ္စည်း၌လည်းပူးတွဲလျက်လက်ရှိရပိုင်ခွင့်လည်းမရှိသောကြောင့်အမွေခံအမွေစားတယောက်သည်အခြားအမွေခံထံမှမိမိ၏အမွေဝေစုကိုရလိုပါမူအမွေအုပ်ထိန်မှုဆွဲဆိုရမည်ပစ္စည်းခွဲဝေမှုမဆွဲဆိုနိုင်ပေယခုအမှုတွင်အယူခံတရလိုဦးတင်လာသည်ကွယ်လွန်သူဥပါဦးနှင့်ပထမဇနီးတော်သိမ့်မေကွယ်လွန်တို့ဤသားဖြစ်ကြောင်းအငြင်းမပွားပေအယူခံတရားပြိုက်တော်ဆင်ရှင်သည်လဲကွယ်လွန်သူဥပါဦး၏ဒုတိယဇနီးဖြစ်ကြောင်းအငြင်းမပွားပေထို့ပြင်ကွယ်လွန်သူဥပါဦးသည်တော်ဆင်ရှင်နှင့်ပေါင်းသိနေစဉ်ကပင်ဒေါ်တင်စိန်ဆိုသူအမျိုးသမီးတဦးနှင့်စာချုပ်ဖြင့်လက်ထပ်ယူကြောင်းလဲအငြင်းမပွားပေထို့ကြောင့်ဥပါဦးကွယ်လွန်ပြီးသည့်အခါဥပါဦး၏ကျန်ရစ်ခဲ့သောပစ္စည်းများကိုဥပါဦး၏ပထမဇနီးဒေါ်သိန်းမင်းနှင့်ရသောသားဦးတင်လာဥပါဦး၏ဒုတိယဇနီးဒေါ်စိန်ရှင်နှင့်တတိယဇနီးဒေါ်တင်စိန်တို့သည်မြမတလေထုံးတန်းဥပဒေအရအမွေဆက်ခံပိုင်ခွင့်ရှိပေသည်အမှုသည်များအားလုံးသည်မြမဗုဒ္ဓဘာသာများဖြစ်ကြသဖြင့်မူလရန်ကုန်တိုင်းတရားရုံးတရားမှကြီးမှုအမှန်30မြင်းဆောင်83တွင်မူလတရားလိုဒေါ်စိန်ရှင်ဆွဲဆိုသည့်အတိုင်းအချင်းဖြင့်အမွေပစ္စည်းများဖြစ်သောအိမ်နှင့်မြေများကိုတဝူးတဲ့ပိုင်ရှင်ဖြစ်ကြောင်းဝဟကျညာပေးရနှင့်လက်ရောက်ပေးရစီလိုမှုမဆွဲဆိုနိုင်ပေ။မူလရန်ကုန်တိုင်းတရားရုံးမှရင်းအမှုတွင်ပစ္စည်းများ၏အစိပ်ပိုင်းများကိုလက်ရောက်ပေးရစီရန်ဆုံးဖြတ်ချက်ချမှတ်ခြင်းမှာလည်းရင်းဆုံးဖြတ်ချက်အတိုင်းဆောင်ရွက်ရန်မဖြစ်နိုင်ပေ။ထို့ကြောင့်ရန်ကုန်တိုင်းတရားရုံး၏ဆုံးဖြတ်ချက်သည်လက်တွေ့အကျိုးသက်ရောက်မှုမရှိသဖြင့်အချင်းဤသာဖြစ်ပေသည်။အထက်တွင်ဖော်ပြသောအကြောင်းများကြောင့်ဤအမှုမှမူလရုံး၏အမှုဆွဲပုံဆွဲနည်းမှားယွင်းလာသဖြင့်တကယ်လက်တွေ့အကျိုးသက်ရောက်မှုမရှိသောကြောင့်ဝဟကျင်ညာပေးစီလိုမှုဆွဲဆိုမည်အစားအမွေပစ္စည်းကိုစီမံခန့်ခွဲမှုသာဆွဲဆိုရမည်ဖြစ်ကြောင်းအမိန့်ချမှတ်လိုက်သည်တိုင်းတရားရုံး၏စီရင်ချက်နှင့်ဒီဂရီကိုပယ်ဖြတ်လိုက်သည်တရားစီရင်များကိုမိမိတို့ဘာသာမိမိတို့ကြားခံစေရမည်